ကွယ်လွန်သွားသူရဲ့ဝိညာဉ်ဟာအဲ့ဒီအိမ်မှာ9ရက်ကပ်နေနေသလားဆိုတဲ့ video file လေးကိုပြီးခဲ့တဲ့လပိုင်းကကျွန်တော်တင်ခဲ့ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးတချို့ကကျွန်တော်ပြောတာကိုနားမလည်ကြသူတွေရှိကြပါတယ်။သူတို့ထင်ထားတာကကျွန်တော်ဟာဝိညာဉ်ရေးရာကိုအယုံကြည်မရှိပဲတရေတစီမရှိဘူးလို့ကျွန်တော်ပြောတယ်ထင်နေကြခြင်းပဲဖြစ်ပါတယ်။တကယ်တော့သူတို့ကကျွန်တော်ပြောတာကိုတိကျနားမထောင်ကြလို့သာဖြစ်ပါတယ်။ကျွန်တော် video ထဲမှာတရေတစီမရှိဘူးလို့မဆိုထားပါဘူး။ကျွန်တော်ဟာဗုဒ္ဓဘာသာဝင်ပြီးပြီ30ပုံကိုလက်ခံထားသလိုတရေတစီတွေရှိတယ်လို့ယုံကြည်သူတယောက်ဖြစ်ပါလေ။ဒီဗီဒီယိုထဲမှာဆိုလိုတာကလူတယောက်ဟာကွယ်လွန်သွားပြီးတဲ့နောက်နိဗ္ဗာန်ကိုမရခဲ့ပါကမိမိနဲ့ထိုက်တန်တဲ့ဘဝတစ်ခုကိုစက္ကန့်မချဘဲရောက်ကြရတာဖြစ်ကြောင်းရှေ့ဘဝနဲ့နောက်ဘဝကြားမှာဂျာကန်ဘဝဆိုတာမရှိကြောင်းလူတွေကွယ်လွန်သွားပြီးရင်ခုနှစ်ရက်ပြီမှအင်္ဂါထွက်တယ်လို့တည်ပြီးရင်ဂျာကန်ဘဝဝိညာဉ်ကောင်လက်ပြကောင်ဘဝနဲ့ရှိနေသေးတယ်ဆိုတာတွေကအယူဆမှားတွေသာဖြစ်ကြောင်းပြောပြခဲ့တာဖြစ်ပါလေ။တကယ်လို့အိနီနာဝင်းကျင်မှာကွယ်လွန်သူရှိနေသေးတယ်သူ့ကိုတွေ့လိုက်ရတယ်စသဖြင့်အဲ့ဒီလိုမြင်တွေ့မိရင်တော့အဲ့ဒါဟာပိတ်တာဘုံဘဝကိုရောက်ရှိသွားတယ်လို့မှတ်ယူရမှာဖြစ်ပါတယ်ဂျာကန်ဘဝဆိုတာမဟုတ်ပါဘူးသူဟာတရေတစီဖြစ်နေတာပါဒီတော့တချို့လူတွေကကွယ်လွန်သွားပြီးရင်ဘာကြောင့်ပိတ်တာဘုံဘဝနဲ့တရေဖြစ်ကြရတယ်လဲတစီဘာကြောင့်ဖြစ်ကြရတယ်လဲဆိုတာကိုဒီဗီဒီယိုမှာထပ်မံပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်နာမည်ကျော်စွာပါပိတ္တာဆိုတာကပိတ္တိဆိုတဲ့ပါဠိဘာသာစကားကနေဆင်းသက်လာတာဖြစ်ပြီးမြန်မာဝေါ်ဟာရမှာတော့ပိတ္တာလို့ခေါ်ပါတယ်ချမ်းသာဒုက္ခအပေါင်းကဝေးကွာတဲ့တရားဝါတွေကိုပိတ္တာလို့ခေါ်ပါတယ်ပိတ္တာဆိုတာကအပယ်လေးပုံဝင်ဖြစ်ပြီးလူဘဝနဲ့အလွန်နှီးဆက်ပါတယ်ဒီလူပုံမှာပဲတောတောင်ရှုံမြောင်တောင်ဆောင်တင်းကျိုင်းတက်ပင်စတာတွေကိုမှီပြီးစင်စင်ရဲရဲငငက်ပြက်ပြက်နဲ့နေကြရပါတယ်လူတွေရဲ့မစင်နှက်တွေစတာတွေကိုစားတော့ကြပြီးအနှစ်တရာတထောင်တသိမ့်မကဖျားတဆုနဲ့တဆုကြကာလပတ်လုံးထမင်းတလုံးမှမဆားရရည်တပေါက်မှမတောက်ရပဲကြီးစွာဒုက္ခရောက်ကြရတဲ့ပိတ္တာမျိုးတွေလည်းရှိကြပါတယ်။ဘာကြောင့်ပိတ္တာဖြစ်ရတယ်လဲဆိုတော့မိကုန်းကိုဖြေရရင်တော့ပိတ္တာဖြစ်เสียအကြောင်းရင်းတွေအများကြီးရှိပါတယ်။အဖြစ်များဆုံးကတော့သားဆွဲတမီးဆွဲလင်းဆွဲမရက်ဆွဲပစ္စည်းဥစ္စာဆွဲတွေနဲ့သူတစ်ပါးကိုညှူဆူတာဝန်းတိုတာကိုယ်တိုင်ပေးကမ်းလှူဒန်းတာမရှိတာသူများအလှူတားမြစ်တာတမာအားစုဝါမဟုတ်ပဲစီးပွားရှာတာစတဲ့အကြောင်းရင်းတွေကြောင့်ပဲဖြစ်ပါတယ်။ဒါကလူတိုင်းနားလည်အောင်ပြောပြတာဖြစ်ပါတယ်။ပြီးတော့စာပေကျမ်းဂန်တွေအရပိတ္တာအမျိုးအစား16မျိုးတောင်ရှိတယ်လို့ဆိုပါတယ်။ဗုဒ္ဓဘာသာဝင်တဦးကွယ်လွန်သွားတဲ့အခါရိုးရိုးကွယ်လွန်ရင်3ရက်5ရက်9ရက်စတဲ့မာဂနန်ရက်တွေထားပြီးမှအတုပကိစ္စပြုတ်တက်ကြပါတယ်။ဒါကအများစုနားလည်ထားကြသလိုလက်ပြဝိညာဉ်ကောင်ကဂျာတဆင်ခံနေတာဘဝမကူးတိတာကြောင့်ထားရတာမျိုးမဟုတ်ပါဘူး။ကွယ်လွန်သူဟာခိတ္တမိမျိုးနေတာမျိုးမဟုတ်ဘဲအမှန်တကယ်ကွယ်လွန်ခြင်းရှိမရှိကို၃ရက်စောင့်ကြည့်ပြီးရက်ဝေးကဆွေမျိုးတွေရောက်လာခြင်းကိုစောင့်ပြီးရက်တိုးခြင်းသာဖြစ်ပါတယ်။တချို့ဘုန်းကြီးပြည်နေဆိုရင်အနိမသာဗနာပွဲပြုလုပ်ပူဇော်ဖို့အတွက်ရာသီဥတုတာယာခြင်းထိလချီနှစ်ချီစောင့်ပြီးမှသာဗနာမှုပြုကြတာမျိုးတွေတောင်ရှိပါတယ်။ဖယားရှင်လက်ထက်တော်အခါကရဟန်းတစ်ပါးဟာပန့်တကူတင်ခံရရှိဖို့အတွက်တင်းချမ်းကိုတွားရောက်ပြီးသူဒီအလောင်းမှာပတ်ထားတဲ့ပိတ်ဆောက်ကိုချွတ်ခွာယူခဲ့ပါတယ်။တေဆုံးသူကမိမိကိုယ်အကောင်မှာဆွဲလန်းကန့်ညိစိမ့်နဲ့ပြိတ္တာဖြစ်နေတာကြောင့်ပန့်တကူကောက်သွားတဲ့ယဟန်နောက်ကိုတကောက်ကောက်တိုက်ပြီးပိတ်ဆဖြူကိုပြန်တောင်းခဲ့ပါတယ်။တကယ်တမ်းတော့ကွယ်လွန်သူတဦးဟာဗုဒ္ဓအဘိဓမ္မာအရဘဝကုသွားပြီဖြစ်ပါတယ်။လူဘဝကနေပြိတ္တာဘဝကိုကူးပြောင်းသွားသူကတော့တန်ရောစင်ဥပဒံအဆွဲလန်းကြောင့်လူဘဝကနေထိုင်ရာနေရာအနီးပါးမှာရစ်ဝဲနေတတ်ဖို့ရာများပါတယ်။အရေးအယောင်ပြတာအတံပလန်ပေးတာတွေလည်းပြစ်လို့တတ်ကြပါတယ်။အဆွဲလန်းကြီးသူတွေဆိုရင်အိမ်နီးနှောင်းဝင်းကျင်မှာတွေ့ကက်နေတတ်ကြပါတယ်။ဒါကြောင့်မျိုးမတူဆက်ချဘဝတစ်ပါးရောက်နေသူတွေကိုတန်ငါတော်တွေပင့်ဖိတ်ပြီးပရိတ်ရွတ်တာကံမွာဖတ်တာတွေပြုတ်လုပ်ပြီးနှင်ထုတ်တာတွေပြုတ်လို့ရပါကြောင်းတင်ဆက်လိုက်ရပါတယ်။